အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့တပတ်စာတဲတော်ဘေးရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမဝန္တာရဲ့ခொနေသားသမီးများအတွက်တပတ်တာဆောင်းရန်ရှောင်းရန်တဲတော်ဘေးရင်ဟောစဉ်ကြီးများနဲ့အထူးရည်ရွယ်များပါဝင်တဲ့ဗီဒီယိုပိုင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီ online ကိုနားမစင်ခင်မှာကျွန်တော်တို့ရဲ့ main channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်တင်ပြဟောစံများအမြင်နာစင်နိုင်ရန်အတွက်လည်းဘေးနာကခါလောင်းလေးကိုတောင်းဝန်းမီအောင်တစ်ချက်လောက်တော့ထိပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့ main channel ကလည်းဘီရင်ဆရာကြီးများရဲ့ဟောစံများကိုအမြင်တင်ဆက်ပေးသွားမှာဖြစ်လို့ subscribe လေးနှိပ်ပေးကြပါခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါလို့လေးစွာစွာပန်ကြားလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ကျွန်တော်တို့ရဲ့မင်းသိန်းက channel ကြီးကနေဆရာကြီးဟိမဝန္တာရဲ့9ရက်12လ2022မှာ17ရက်12လ2022ထိတပတ်တာဟောစဉ်ကြီးကိုတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ပြီးကြည့်ရှုပေးသွားကြပါလို့လေးစွာစွာတောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုဒီတစ်ပတ်ကလည်းမနေ့ပြန်9ရက်နေ့ကနေပြီးတော့လာမယ့်17ရက်နေ့ထိတပတ်တာမှာ9ရက်သားသမီးများတွေ့ကြုံရမယ်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဒေါ်လာပရိုက်မင်္ဂလာပါဗျာကိုဇော်မောင်မင်္ဂလာပါစကိုင်းလေးမင်္ဂလာပါဗျာမမမင်္ဂလာပါလာဝန်းငယ်ငယ်မင်္ဂလာပါဗျာရိုးရိုးမင်္ဂလာပါဆူလိုင်ဝင်းရှယ်ထားပါတယ်ဆရာတဲ့ဟုတ်ကဲ့ပါဆူလိုင်ဝင်းเนาะကျေးဇူးတင်ပါတယ်ဗျာအဲ့လိုရှယ်ထားပေးတဲ့အခါကျတော့တခြားလူတွေလည်းတွေ့ရတာပေါ့เนาะမတွေ့လိုက်တဲ့သူမျိုးတွေအချိန်မမီလို့မကြည့်လိုက်ရတဲ့သူမျိုးတွေပြီးတော့ကိုယ်အနီးနာမိတ်ဆွေတွေသူတို့တွေလည်းတွေ့ရတာပေါ့နော်ရှင်ရင်နိုင်မင်္ဂလာပါဗျာနွယ်နွယ်မင်္ဂလာပါလိုင်းပေါ်ကြည့်ရှုနေတဲ့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများအားလုံးလည်းမင်္ဂလာပါဗျာနော်တူချင်းတယောက်ချင်းကိုပြန်နှုတ်ဆက်ဖို့ကြံတော်လာမျိုးတွေရှိတယ်ဆိုရင်လည်းနားလည်းပေးနေကြပါလေနော်ယူလေးမင်္ဂလာပါဗျာတွေ့တာချူမင်္ဂလာပါကိုကျော်ဦးမင်္ဂလာပါမမနဲ့လားမလို့မင်္ဂလာပါဗျာမတ်ရွှေမင်္ဂလာပါကျော်သူမင်္ဂလာပါဗျာမိဘမေတ္တာတဲ့မလေးရကြည့်နေပါတယ်တဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နော်မြန်မာအေးနာမည်ခေါ်ပေးပါတယ်ခေါ်ပေးပါတယ်ဗျာနော်နိုင်ဝင်းမင်္ဂလာပါဗျာခင်စုမင်္ဂလာပါပန်းလေးမင်္ဂလာပါတင်းတင်းဦးမင်္ဂလာပါဗျာအဲ့တော့အပတ်စဉ်အခုလိုမျိုးတင်းငွေနဲ့ညာရှင်းလိုက်တိုင်းမှာအကျဉ်းတော်တော်ဟောစတန်ဆိုပြီးခုနှစ်တောင်းမြညာတွေ့ကြောင်းမဲ့ကံကြမ္မာတွေကိုဟောကြားပေးနေတာဖြစ်ပါတယ်။အခုဒီတစ်ပတ်ကလည်းပုံမှန်အခုလိုမျိုးလူဆောင်စောင့်နေတဲ့အချိန်မျိုးပေါ့။အဲ့ဒီလိုအချိန်မျိုးကဒီတိုင်းထိုင်စောင့်နေတာမျိုးမဟုတ်ပဲနဲ့ဒီလိုလူဆောင်စောင့်တဲ့အချိန်မှာငွေဝင်ရင်ဣဒတ်ဆင်ဆိုတဲ့နီလန်အဲ့နီလန်ကိုပြောပြပေးတယ်။ငွေရင်ဣဒတ်ဆင်ဆိုတဲ့နီလန်ကမိမိတို့အနေနဲ့ငွေချင်းလက်လာပါတယ်ကောင်းဖို့ငွေချင်းနဲ့ပတ်သက်ရင်တော့ကမရောက်ရဖို့လာလာပါပိတ်ဆို့နေတာမျိုးတွေရှိရတယ်လာလာပါတွေပွင့်သွားဖို့တချို့ကကြတော့ငွေကြေးနဲ့ပတ်သက်ပြီးတော့တောခတွေရောက်နေတယ်အဲ့ဒီလိုမျိုးတွေအနေနဲ့ကြတော့အရန်ကိုပူတော်ရတယ်ဗျာနော်တော်တော်လေးကိုပူတော်ရတယ်မိမိကမရတဲ့ရှိတဲ့ကိစ္စမရတာသိပြဒနာမဟုတ်ဘူးပေးရရှိတဲ့ကိစ္စမပေးနိုင်တာမျိုးအဲ့ဒီလိုအခြေအနေမျိုးကြရင်ကြတော့နှစ်မျိုးပင်ပန်းတယ်တစ်မျိုးကမိမိကိုငွေမဝင်တဲ့အတွက်လည်းပူပန်တောခရောက်ရတယ်ငွေမဝင်တဲ့အတွက်ပေးရမယ့်သူကလာတောင်းတဲ့အခါမှာလဲစိတ်တော့ကရောက်ပါတယ်နှစ်မျိုးပင်ပန်းတယ်အဲ့တော့ဘယ်လိုလူမျိုးတွေပဲဖြစ်ဖြစ်ငွေကြေးကန်တဲ့ပတ်သက်ရင်ကံကောင်းမှုရရှိဖို့အတွက်တပတ်တစ်ခါအခုလိုတနင်္ဂနွေနေ့ညတိုင်းမှာငွေဝင်ရင်ဣဒတ်ဆင်ဆိုတဲ့နီလန်အဲ့နီလန်ကိုပြောပြပေးတယ်အခုအဲ့တော့ဒိုင်းပေါ်မှာလူဆောင်အောင်စောင့်နေတဲ့အချိန်မျိုးမှာငွေရင်ဣဒတ်ဆင်ဆိုတဲ့နီလန်ကိုအရင်ဆုံးပြောပြပေးမယ်နော်ဝင်းဝင်းမင်္ဂလာပါဗျာစောင်းသစဉ်လေးမင်္ဂလာပါမြက်လေးပန်မင်္ဂလာပါမြမကြီးဆရာဟောချက်တွေအများမှန်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နော်စာစာလေးမင်္ဂလာပါဗျာရွှေသစဉ်ဖြူမင်္ဂလာပါတင်းတင်းမင်္ဂလာပါချူချူမင်္ဂလာပါရင်ရင်နိုင်ဂရုတွေแชร์ပေးထားတဲ့ဆရာတွေဟုတ်ကဲ့ပါရင်ရင်နိုင်နော်ကျေးဇူးတင်ပါတယ်ဗျာဂရုတွေแชร์ပြီးတော့လူများများကိုမြင်ရတာပေါ့ကျေးဇူးတင်ပါတယ်ရင်ရင်နိုင်နော်ဦးတန်းလိုက်မင်္ဂလာပါဗျာတင်တင်မင်္ဂလာပါတီတာအောင်မင်္ဂလာပါဝင့်ကြီးလာရှုကကြည်နေပါလေတဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နော်အဲ့တော့ငွေဝင်ကြီးဣဒတ်ဆင်ဆိုတဲ့နီလန်အဲ့နီလန်ကိုအခုစပြောပြပြတော့မယ်နော်ဒီနီလန်ကမနေ့ပြန်တင်းလာနေတဲ့နေ့လာမဲ့တင်းငွေနေ့ထိဒ
တပတ်တာကာလမှာငွေကြေးကန်ကောင်းမွန်ငွေဝင်ဖို့အတွက်ပြုလုပ်မယ်နေလဲတနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလတွေမှာငွေကြေးကန်ကောင်းမွန်ငွေဝင်ဖို့ဆိုရင်ခရမ်းရောင်ဒုံမဟုတ်အပြရောင်လက်ကင်ဘောကတထဲအဲ့ဒါကိုတန်ဃာတော်တစ်ပါးပါဒုံမဟုတ်သီလရှင်တစ်ပါးပါကိုလှူဒန်းပေးရမယ်လှူရမယ်ပုပ်ကိုပိုင်းဆိုင်ရာကအခုနေသားသမီးတွေအကုန်လုံးအတွက်အတူတူပဲတန်ဃာတော်ဖြစ်စေသီလရှင်ဖြစ်စေနော်အဲ့နှစ်ခုတည်းကမိမိအစီအမံလူပဲချွေတန်လေးပါထွက်နေတဲ့သူမျိုးတွေဖုံးကြီးတွေတိရရှင်တွေတွေ့အဲ့ဒီအချိန်မှာကိုယ်လူရင်ပို့ပြီးတော့ဒီအကျိုးကျေးဇူးကိုပို့ခံစားရမယ်တနင်္ဂနွေသားသမီးတွေကအပြာရောင်ဖြစ်စေခရမ်းရောင်ဖြစ်စေအဲ့ဒီလက်ကင်ဘွားတစ်ထဲလူပဲအဲ့ဒါဆိုရင်ငွေကြေးကန်ကောင်းမယ်ငွေဝင်မယ်ငွေကြေးလက်လက်ပါတွေပေါ်များမယ်တောကရောက်တဲ့သူတွေဆိုရင်တောကအများဆုံးအေးချမ်းမယ်တနင်္ဂနွေသားသမီးတွေအနေနဲ့ကအနီရောင်လက်ကင်ဘွားတစ်ထဲကိုလှူဒန်းပေးရမယ်လူ့ဘာမှာကတော့ရှေ့မှာပြောသလိုတန်ဃာတော်တစ်ပါးအဖြစ်ဖြစ်သီလရှင်တစ်ပါးပါဖြစ်ဖြစ်အစဉ်ပြေအောင်လူတန်းပေးတန်ဃာသားသမီးကအနီရောင်လက်ကင်ဘွားတစ်ထဲလူတန်းပေးအင်္ဃာသားသမီးကအဖြူအောင်လက်ကင်ဘွားသို့မဟုတ်အစိမ့်အောင်လက်ကင်ဘွားလူတန်းပေးရမယ်အင်္ဃာသားသမီးကအဖြူအောင်လက်ကင်ဘွားသို့မဟုတ်အစိမ့်အောင်လက်ကင်ဘွားကိုလူတန်းပေးရမယ်ဘုဒ္ဓဦးသားသမီးကအညိုရောင်လက်ကင်ဘွားခဲရောင်လက်ကင်ဘွားတမျိုးမျိုးကိုလူတန်းလို့ရတယ်ခဲရောင်ဖြစ်စေအညိုရောင်ဖြစ်စေเนาะအဲ့ဒီတမျိုးမျိုးကိုလူတန်းပေးကြာတော်ပြေသားသမီးတွေအနေနဲ့ကအစိမ်းအောင်လက်ကင်ဘွားတစ်ထည့်လူတန်းပေးရမယ်ကြာတော်ပြေသားသမီးကအစိမ်းအောင်လက်ကင်ဘွားလူတန်းပေးတောက်ကြသားသမီးကအဝါရောင်လက်ကင်ဘွားလူတန်းပေးရမယ်တောက်ကြသားသမီးအနေနဲ့ကအဝါရောင်လက်ကင်ဘွားလူတန်းပေးစနေသားသမီးတွေအနေနဲ့ကပန်းရောင်လက်ကင်ဘွားလှူဒန်းပေးစနေသားသမီးကပန်းရောင်လက်ကင်ဘွားလှူဒန်းပေးရမယ်အဲ့တော့အခုပြောပြသွားတာကဒီတစ်ပတ်တာကာလထဲမှာလက်ကင်ဘွားလှူဒန်းပေးရမှာတန်ဃာတော်တဘာဝဖြစ်ဖြစ်သီလရှင်တဘာဝဖြစ်ဖြစ်လှူဒန်းပေးရုံပဲလှူဒန်းတဲ့အခါမှာတော့နေသားသမီးတွေတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်မတူတာကအယောင်လေးတွေကွဲသွားမယ်နော်အဲ့တော့မိမိတို့လှူဒန်းရမယ်အယောင်အလိုက်တန်ဃာတော်ဖြစ်ဖြစ်သီလရှင်ဖြစ်ဖြစ်အဲ့ဒီလက်ကင်ဘွားကိုလှူဒန်းပြီးတော့ငွေကြေးကန်ကောင်းမှုငွေဝင်ဖို့ငွေကြေးနဲ့ပတ်သက်ပြီးတော့လက်လာပါတွေပေါ်များဖို့နော်အဲ့ဒီအတွက်တောင်းစုပြုပြီးတော့လှူဒန်းပေးနိုင်ပါတယ်ဗျာဒါကတော့ငွေဝင်ငွေဣဒတ်စင်ဆိုတဲ့နေလမ်းပဲဖြစ်ပါတယ်နော်အန်သစင်မင်္ဂလာပါဗျာဆရာကျမ်းပါပါစေတဲ့ဟုတ်ကဲ့ပါဗျာနော်ပို့သားသူလည်းရရှိပါစေဗျာကြာပြူမင်္ဂလာပါဗျာစောင်းသစင်လေးမင်္ဂလာပါဂျပန်ဇာတာကိုရဇာတာမသိနော်ရှယ်ရပါတယ်ဆရာရဲကျေးဇူးတင်ပါတယ်ဗျာနော်အဲ့ဒီအကောင့်ကအများကြီးတော့တွေ့ပါတယ်နော်ဦးကျော်မင်းမင်္ဂလာပါဗျာနာမည်ခေါ်ပေးပါရယ်ခေါ်ပေးလိုက်ပါရယ်ဗျာဦးကျော်မင်းနော်မင်္ဂလာပါဗျာအေးမော်မင်္ဂလာပါဗျာရိုးရိုးမင်္ဂလာပါဗျာအေးအေးတဲ့တောင်ကြီးကကြည်နေပါရယ်ဟုတ်ကဲ့ပါအေးနော်ကျေးဇူးတင်ပါရယ်ဗျာခစ်တဲ့ဘဝကျေးဇူးပါတဲ့ဟုတ်ကဲ့ပါဗျာမင်္ဂလာပါဗျာခစ်တဲ့ဘဝဒေါခင်ဆန်းဝေမင်္ဂလာပါဗျာအဲ့တော့တချို့တွေအနေနဲ့တီးတဲ့မိမိတို့ရဲ့တနစ်စာကံညမာတွေအစီအရေရပြုလုပ်ချင်တာတွေအဲ့ဒီလိုမိတ်ဆွေတွေအနေနဲ့ဘယ်မှာမေးလို့မေးရမှန်းမသိဘယ်ကိုဆက်သွယ်လို့ဆက်သွယ်ရမှန်းမသိကျွန်တော်ရဲ့ pay messenger နဲ့ဒါဆက်သွယ်တယ်တချို့တွေကကျွန်တော် pay messenger မကြည့်ဘူးအဲ့ဒီကနေပြီးတော့ကြည့်ပြီးတော့စာဖြေတာမျိုးတွေတိတ်မလုပ်ဘူးအဓိကကကျွန်တော်ကဒီဖုန်းနံပါတ်ဒီ39926341033ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာဒါရောက်ဆက်သွယ်နိုင်တယ်ပေးမေးကျင်လာလို့အစီရင်ပြုလုပ်ကျင်လာလို့ဆိုရင်ဒီဖုန်းနံပါတ် 39926341033 ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ပြီးတော့ဆက်သွယ်နိုင်ပါတယ်။အဲ့ဒီဖုန်းနံပါတ်ကိုလည်း direct ဆက်သွယ်ပြီးတော့မေးမြန်းဆုံးသနိုင်ပါတယ်။ပေါ်ကလာကျင်တဲ့မိတ်ဆွေရဲ့အနေနဲ့ကတော့ရန်ကုန်တင်ငန်းကျွန်းစံပြားစီငမွေ3လမ်းအပိုင်း5မှာဟောကံခွင့်လည်ထားပါတယ်။ဘလုံးတည့်ရဟောကံပေးပါတယ်နော်။ဟောကံလာမယ်ဆိုရင်တော့တည့်ရကြိုပြီးတော့ဖုန်းဆက်ပြီးတော့စီရင်ပေးပြရပါတယ်။ဒီဟာဖုံးဆက်ပြီးတော့စီရင်ပေးခိုင်းတယ်ဆိုတာကလည်းမိမိတို့အနေနဲ့အေးအေးဆေးဆေးမေးမြန်းလို့ရအောင်အတွက်ဖုံးဆက်ပြီးတော့စီရင်ပေးပေးရတယ်လူတို့ဦးတယောက်ကိုတနားယူဆိုတဲ့အချိန်မျိုးပေးထားပေးတာမျိုးအဲ့ဒီအတွက်ဖုံးကြိုဆက်ခိုင်းတာပါနော်ပို့ပို့မင်္ဂလာပါဗျာစောင်းသူစင်လေးမင်္ဂလာပါမေစင်မေစင်မင်္ဂလာပါဗျာလာမင်းလေးမင်္ဂလာပါမင်းမင်းမင်္ဂလာပါဗျာငွေတော်တာမင်္ဂလာပါအဲ့တော့မကြုံလုံးထပ်ပြီးတော့ပြောပြပေးချင်တာခြေထုံးမပြေပီယာဆေးနဲ့ပတ်သက်တဲ့အရာကိုပြောပြပေးချင်တယ်ခြေထုံးမပြေပီယာဆေးဆိုတာက
ကျွန်တော်ရဲ့ပေမှာတင်ပေးထားတယ်ဒါကအဓိကကပီယာဆေးပီယာဆေးဆိုတဲ့အတိုင်းမျက်နှာပွင့်နှမ်းဖို့လူချင်းလူကြီးများဖို့အခြေမှလည်းတုံးကြီးတုံးရတယ်ဈေးအောင်လေးဝယ်တုံးရတယ်ညံရှိသလိုဆွဲသုံးတုံးရတယ်အဓိကကသူကမျက်နှာပွင့်နှမ်းဖို့ဆိုရင်လူကိုဆိုရင်လူကမျက်နှာပွင့်နှမ်းတာပေါ့ရောင်းကုန်တွေကိုဆွဲတဲ့အခါကျတော့ရောင်းကုန်တွေကပွင့်နှမ်းတာပေါ့အိမ်ရောင်းကျင်တယ်အိမ်ကိုပတ်ဖြန်းပေးအိမ်ကပွင့်နှမ်းသွားတာပေါ့ကားရောင်းကျင်တယ်ကားကိုပတ်ဖြန်းပေးကားကပွင့်နှမ်းသွားတာပေါ့ရောင်းထွက်သွားတာပေါ့နော်ပွင့်နှမ်းတယ်ဆိုတာကကားကိုအိမ်လို့ကြတော့ရောင်းထွက်သွားတယ်ပေါ့အဲ့တော့ဒါရောင်းချကျင်တဲ့သူမျိုးတွေအနေနဲ့ဈေးရောင်းဈေးဝယ်ရောင်းချကျင်တာပဲဖြစ်ဖြစ်အဲ့လိုလူမျိုးတွေအတွက်ဒီခြေတုံးမြွေပီယာဆေးဒီခြေတုံးမြွေပီယာဆေးတဲ့မှာဒီဒီဆောင်မုန်းလာပြင်းနေလို့တပေါင်းလာပြင်းနေလို့အဲ့လိုနေမျိုးတွေမှာကျွန်တော်ကဒီဆေးကိုဖော်တယ်ဖော်တဲ့အခါမှာလည်းအများတိပိသားလည်းဖြစ်နေမယ်နော်တန်ငယ်တုံးတွေကိုသွေးတယ်မိသားစုတွေရွတ်တယ်ပြစပယ်ကြီးတဲ့ကြီးတွေစပယ်ကြီးညှိုးချက်တွေစပယ်ကြီးစီတွေအဲ့ဒီအရာတွေထဲ့တယ်ပြီးတော့ရင်လိုအပ်တဲ့အင်းစမတွေထဲ့တယ်အဲ့ဒီလိုမျိုးနဲ့စီရင်ထားတဲ့စီအဲ့စီဟဲ့ကိုအနံ့ထဲ့တယ်အနံ့ကနှင်းစီပန်းအနံ့မျိုးလေးထဲ့ထားတယ်နော်ပြီးတော့အကြောင်းကတော့မိမိအစင်ပြရည်အကြောင်းထဲ့တွင်ထားတယ်တချို့တွေအတွက်ကကြတော့ဒီနီလန်းကိုကျွန်တော်ရဲ့ပေမှာတင်ပေးထားတယ်အဓိကကနှင်းစီပန်းရနတ်ရင်မွေးအဲ့ရင်မွေးကိုလာပြင်းနေညမှာပြုလို့ပြီးတော့အထဲကိုနှင်းစီပန်းမွေးလေးပွင့်6လေးမှာဒါနှင်းစီပန်းပွင့်လေးထည့်ထားတာဒါကကြာတော့6ပါတော့ဗောနော်နှင်းစီပန်းပွင့်လေးပွင့်ဖက်လေးကိုထည့်ထားတယ်ထည့်ထားတဲ့အဒီစီကိုမိမိအနေနဲ့အစောကပြောတယ်ခြေတုံးရဲ့ပီယာဆေးဆိုတာကပီယာဓာတ်တွေရရှိဖို့အဲ့တော့တချို့တွေကသူကဘယ်လိုဖြစ်သွားလဲဆိုတော့အချီရေးအိမ်ဆောင်ရင်းနဲ့ပတ်သက်ရင်အချီရေးအိမ်ဆောင်ရင်းနဲ့ပတ်သက်တဲ့အခါကျတော့ဒီဟာကိုတုံးလို့မရဘူးလားရတယ်တုံးတော့ရတယ်ဟုတ်တော့ तू อ่ะ PR တက်ဖြစ်စီလာ ਉਹ ဒါပေမဲ့တခုရှိတာကဒီထဲမှာဘသူအတွက်ဘယ်ဝအတွက်ဆိုပြီးတော့စီရင်ထားတာမျိုးမဟုတ်ဘူးအများအထွေထွေအတွက်ဆောင်းအောင်ရှေ့မှာပြောသလိုဒီဟာကနေဒီပန်းရနေရေမွေးဖြစ်မယ်ပြီးနေဒီပန်းပွင့်ဖက်လေးထည့်ထားမယ်အဲ့ဒါကိုလာပြင်းနေညမှာလုပ်တယ်ပြီးကျွန်တော်ပြေးမှာတင်ထားတယ်လိပ်ပြာစမဆိုတာတင်ထားတယ်အဲ့ဒီလိပ်ပြာစမကိုရေးနိုင်တဲ့သူလုံးနိုင်တဲ့သူအနေနဲ့ကအဲ့ဒီစမလေးကိုပြာချပြီးတော့ထည့်တယ်အဲ့ဒီလိုမျိုးပြုလုပ်ရတာအဲ့တော့ဘေးရင်ဆရာအနေနဲ့ကတော့ကျွန်တော်တို့ကဒီဟာကမဖြစ်မနေဒီပြာချပြီးတော့အင်းစမလေးကိုထည့်တဲ့ကိစ္စကတော့ပါတယ်အစောကအချီရေးအိမ်ဆောင်ရင်းနဲ့ပတ်သက်ရင်အကြတော့ဒါကဟိုလက်ရစမမပါပြင်းမဲ့လေနေ့စီပန်းရနေရေမွေးရဲ့နေ့စီပန်းပွင့်ဖက်လေးရဲ့အဲ့ဒါကိုလာပြင်းနေညမှာထည့်ပြီးတော့မိမိနဲ့မြေတာတော့ယူပြီးတော့ DC ကို PR ဓာတ်အတွက်လည်းအသုံးပြုလို့ရတယ်เนาะအခြေအနေအရေးအတွက်ဆိုရင်တော့ပို့ပြီးတော့ပါလာတဲ့ဟာကဒီလိုဟာမျိုးလေးเนาะဒါမျိုးလေးပေါ့เนาะဒါကလက်ပြဆမားလို့ခေါ်တယ်အဲ့ဒီလက်ပြဆမားကကျွန်တော်ရဲ့အဲ့ခြေတုံးမပြော PR ဈေးပြုလို့ပုံပြုလို့နီးဆိုတော့ဗီဒီယိုဖိုင်မှာတင်ထားပေးတယ်မိမိတို့အနေနဲ့ရေးနိုင်တယ်ဆိုရင်တော့ရေးဒါပေမဲ့ဖြစ်နိုင်တယ်ဆိုရင်တော့ဒီလိုလိပ်ပြာစမားဆိုတဲ့ကိစ္စကဒါကအင်းစမားပညာရှင်နဲ့ပတ်သက်တဲ့အရာကဘေးရင်ဆရာရဲ့အလုပ်နော်တချို့ကရအချိန်ကြီးခက်နက်ခက်ကြီးအားနဲ့ကြည့်ပြီးရေးရတယ်ပြီးတော့ဒီမှာဆိုရင်ဒါကအနီရောင်လေးဖြစ်နေတာအနီရောင်လေးဖြစ်တဲ့ဘောပင်နဲ့ရေးရတာမဟုတ်ဘူးဒါကဟင်းသာပရာလို့ခေါ်တဲ့အရာနဲ့ရေးရတာအဲဟင်းသာပရာဆိုတာကမိမိရဲ့ကိစ္စတွေအတွက်ကိုလင်းလင်းမြန်မြန်နဲ့အကျိုးပေးထက်တန်စေဖို့အကျိုးပေးမြန်ဆန်စေဖို့နော်season နဲ့ line that the body ပို့ပြီးမြန်ဆန်စေဖို့အတွက်ဒီလိုဟင်းသာပလားနဲ့ရေးထားတယ်အဲဟင်းသာပလားနဲ့ရေးထားတဲ့လက်ပြစမကိုဒီခြေတုံးရဲ့ပီယာဆေးထဲမှာထည့်ပြလိုက်တာအဲ့ဒီမှာမှာဒီလက်ပြစမလေးမှာအချီရေးအိမ်တော်ရေးသမားအတွက်ကတီးတန့်အနေနဲ့ကိုကဘာနေကိုချစ်သူကဘာနေကိုအိမ်တော်ဘက်ကဘာနေအဲ့ဒီနေနံတွေကိုတွတ်သွင်းပြီးတော့မှဒီထဲမှာထည့်ထားတာအဲ့တော့တချို့တွေအနေနဲ့ကဒီခြေတုံးရဲ့ပီယာဆေးတမျိုးပဲလာပြီးတော့ဥမာအခြေအိမ်တော်ရင်းနဲ့ပတ်သက်ရင်ဒီဟာတမျိုးတုံးရုံနဲ့အရလာတုံးလို့ကတော့ရတယ်ဆုံးမပြောတဲ့ထီရောက်မှုအပိုင်းဆိုတဲ့အရာမှာကြတော့အစောကလိုလိပ်ပြဆမရေးဖို့လိုတယ်လိပ်ပြဆမထဲမှာမိမိရာရည်ရွယ်တဲ့သူရဲ့နေနံကိုယ့်ရဲ့နေနံဒီနေနံတစ်ခုပေါင်းဖက်ဖို့ဒီနေနံတစ်ခုအစဉ်ပြေဖို့အတွက်အဲ့ဒီနေနံတွေတုတ်သွင်းထားတဲ့လိပ်ပြဆမကိုထဲမှာပို့ပြီးတော့ကျိန်းတွေကမှရာဂိုင်နှုန်း90လောက်ထိထီရောက်စေတာဖြစ်ပါတယ်အဲ့တော့ဒီဟာကိုဒီမှာကျွန်တော်တို့တစ်ခါတည်းပြောပြပေးတာတချို့မိတ်ဆွေတွေအနေနဲ့ခြေတုံးမြေပီယာလေးလာမှားတယ်ဒီကနေ့ပဲလို့ရိုးရိုးလေးလာမှားတော့ဒီလိုစီပလင်းလေးပဲမှားတယ်ထင်တာပေါ့ပြီးသွားတဲ့ခါတော့မှအ
အခြေရေးအင်အားကြီးဖြစ်နေတယ်အခြေအင်အားကြီးဆိုရင်ကျတော့အဲ့လိုမျိုးမဟုတ်ဘူးတည်တံ့စီရင်ထားတဲ့ခြေစုံဝင်ကြပြရစီဖြစ်ဖို့လိုပါတယ်အဲ့တော့ဒါကကျွန်တော်လည်းရှင်းပြတယ်ပြီးတော့ဒီကျွန်တော်ရဲ့မိတ်ဆွေရဲ့အနေနဲ့ဒီတိုင်းရိုးရိုးခြေစုံဝင်ပြရစီမိမိရဲ့အိမ်ရောက်ဖို့ကားရောက်ဖို့ဒါမှမဟုတ်ပြည်ရတဲ့ရရှိဖို့အတွက်မျက်နှာပွင့်လန်းခြင်းလို့ဈေးအောင်ဈေးဝယ်ကောင်းခြင်းလို့အဲ့ဒီမိပြက်သွားပြီမိပြက်သွားတဲ့ပင်မဲ့လေဒီတပတ်သာခုနှစ်တောင်းမိတွေကိုဟောကြားပေးတဲ့အစီအစဉ်ကိုဆက်ပြီးတော့ဟောပေးမယ်အဲ့တော့ဒီလိုမိမှောင်မှောင်ဝဝလေးထဲမှာတော့နည်းနည်းလေးတော့တိခံပေးเนาะကျွန်တော်လည်းတိခံပြီးတော့ခုနှစ်တောင်းမိတွေအတွက်တပတ်သာတွေ့ကြုံရမယ့်ကံကြမ္မာတွေဟောကြားပေးခြင်းအစီအစဉ်ကိုမဖြတ်ဘူးရအောင်မရအောင်ဟောပေးမယ်เนาะကြည့်ရှုနေတဲ့မိတ်ဆွေတွေလည်းတိခံပြီးတော့ဆက်ကြည့်ပေးဆူလိုက်ကြားပါတယ်တဲ့ရင်းရင်းနိုင်မြင်ရပါတယ်တဲ့ကျေးဇူးတင်ပါတယ်ဗျာเนาะအကုန်လုံးအဲ့တော့အစောကပြောလက်စားခြေတော်မြေပြီးရစေဆိုတဲ့ကိစ္စကတော့ထားလိုက်တော့เนาะဆိုတော့လိုင်းရက်သွားပြီးပြီးသွားပြီအဲ့ကိစ္စအဓိကတော့နည်းနည်းလေးရှင်းပြတဲ့သဘောပါမိမိတို့အနေနဲ့အခြေရေးတို့အိမ်အောင်ရေးတို့တည်တံ့အစီရင်မှာကျင်တဲ့သူမျိုးတွေအနေနဲ့ကတော့ဒီကျွန်တော်ရဲ့ဖုန်းနံပါတ် 3962634013 ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်မေးမြန်းနိုင်ပါတယ်เนาะဘေးရေးမေးမြန်းချင်တာတွေအစီရင်ရေးတွေရာကိစ္စတွေအတွက်အိမ်မှာမေးရပါတယ်เนาะအဲ့တော့တပတ်တာ9ရက်တောင်းမြတ်တွေ့ကြုံရမယ်အာဂျနာတေတော်ဟောဆန်းအစီအစဉ်ကိုစတင်တော့မယ်ဖြစ်ပါတယ်ဗျာအခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဒီဗဲလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်ဒီဗဲလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကိုယ်စီကိုပြဿနာလေးတွေရောက်လာတတ်တယ်အဲ့ဒီပြဿနာတွေကအဓိကကကိုယ့်ရဲ့မိသားစုတွေကိုချစ်ခင်တဲ့သူတွေသူတို့တွေနဲ့အဓိကပတ်သက်နေတတ်တယ်။အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဘာကိုပဲလှုပ်လှုပ်ကိုတယောက်တည်းနဲ့ပဲလှုပ်တာအကောင်းဆုံးဆက်တူကိစ္စမျိုးတွေရှယ်ယာတွေအဲ့ဒီအရာတွေမှာမိသားစုတွေနဲ့ဆက်ဆက်ပြီးလှုပ်ကြိုင်တာမျိုးတွေအဲ့လိုမျိုးတွေလှုပ်တယ်ဆိုရင်မိမိအနေနဲ့ပို့ပြီးတော့ကိုယ့်ရဲ့လုပ်ငန်းကိစ္စမှာပြဿနာတွေဖြစ်တတ်တယ်ထိခိုက်မှုတွေဖြစ်တတ်တယ်ဒါကတနင်္ဂနွေသားသမီးတွေအနေနဲ့ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လောက်ကန်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့ပြဿနာရှာခြင်းမျိုးတွေခံရတတ်တယ်ပြီးတော့တဲ့အခါကျတော့ကိုယ်လုပ်တဲ့အလုပ်တွေကိုရှေ့ကနေကာစီကာစီအနောက်ရှက်တွေလိုက်ပေးတဲ့လုပ်ငန်းဘော်တွေနဲ့တွေ့ကြုံရတတ်တယ်ကိုယ့်လုပ်ငန်းဘော်တွေကကိုယ့်ကိုဝိုင်းကူညီတာမျိုးလည်းမဟုတ်ပဲနဲ့ရှိကနေမတိမတားနဲ့ပေါ့နော်လိုက်ပြီးတော့ပိတ်ဆို့တာတွေအဲဟိုကလည်းမလုပ်ပါနဲ့ဒီကလည်းမလုပ်ပါနဲ့အဲ့ဒီလိုမျိုးတွေကိုယ့်ရဲ့လမ်းကြောင်းကိုတွေးဖယ်သွားစေမယ့်ကိစ္စမျိုးတွေလိုက်နှောက်ယှက်နေတတ်တယ်အဲ့ဒီလိုအနှောက်ယှက်မျိုးတွေခံရတတ်တယ်ပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီတစ်တွေလုံးဝမလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်ရင်ငွေအဝင်ကောင်းသလောက်အထွက်ကလည်းများနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးအင်တာဗျူးကိစ္စတွေမှာအပေါင်းအသင်းကြောင့်အဲ့ဒီကိစ္စတွေပြပြသွားတတ်ပါတယ်နိုင်ငံခြားတော့ဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့အိမ်ဖေရမှာစပယ်ပန်းဖေရကိုလှူဒန်းပြီးတော့မှမိမိအနေနဲ့နိုင်ငံခြားကိစ္စတွေကိုအမြန်ဆုံးစတင်ပြုလုပ်သင့်ပါတယ်ကျမရဲ့အနေနဲ့ကတော့တနင်္ဂနွေသားသမီးတွေအနေနဲ့အဆုံနဲ့ပတ်သက်တာမျိုးအေးအေးမိတာမျိုးနှာစီးတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအခြေရင်းကိုစိတ်ကုံတာမျိုးအခြေရင်းနဲ့ပတ်သက်ရင်မယုံကြည်တော့သလိုမျိုးခံစားမှုတွေဖြစ်နေတတ်တဲ့ကာလဒီတစ်ပတ်တာကာလကအခြေရင်းကံမကောင်းတဲ့ကာလလို့ပြောချင်ပါတယ်အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးကမိမိချစ်သူမိမိအိမ်အောင်ပတ်နဲ့မိမိနဲ့ကြားမှာတော့ပြဿနာမဟုတ်ဘူးကိုယ့်ရဲ့အတူနေမိသားစုကြောင့်အိမ်အောင်ရေးမှာပြဿနာလေးတွေအနေငယ်ပေါ်ပေါက်ဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့6နဲ့5ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေရမှာကော်ဖီတစ်ခွက်ဖျားကိုလှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိသင့်မှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်ဇော်မင်းနိုင်မင်္ဂလာပါဗျာချမ်းသာမင်္ဂလာပါ
မြို့ပပမင်္ဂလာပါဗျာမောင်မောင်ဝါဝါလေးရပဲကြည့်ကြတာပေါ့နော်အင်းမိပြတ်သွားတာဖြစ်တော့လဲဒီတစ်ပတ်နဲ့တိခံပြီးတော့လာကြည့်ကြပဲနော်ချစ်ဖို့မင်္ဂလာပါဗျာထွေးလေးမင်္ဂလာပါဥထုံထုံဝင်မင်္ဂလာပါဗျာမွန်မွန်လေးမင်္ဂလာပါဗျာမွန်မွန်လေးတဲ့စနေရောက်ဖို့အဝေးကြီးရဲ့တဲ့အေးစစ်စစ်အိတ်လိုက်နော်အဲ့ရာနိုတရင်နိုမှလာပြီးပြန်ကြည့်အဲ့လောက်ဆိုအတော်ပဲနော်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကသဝေါ်လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးပင်နေပါတယ်တော်ဝါလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တင်းလာသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်ရည်ရွယ်ထားတဲ့အရာတွေရည်မှန်းထားတဲ့အရာတွေကိုယ့်ရဲ့လိုအင်စနားတွေအထူးပြေးဝဖို့ရှိတယ်ဒီတစ်ပတ်တာကာလထဲမှာမိမိဖြစ်ချင်တဲ့ကိစ္စတွေကမိမိရှေ့မှာလုံးဝကိုရှေ့မှာရောက်နေတာကိုယ်ရှောင်လွဲသွားလို့မရဘူးခလုတ်တိုက်မိမှာကိုယ်လိုချင်တဲ့အခွင့်အလမ်းတွေကိုယ်ဖြစ်ဖို့ကိုယ့်အတွက်ကောင်းကျိုးဖြစ်စေမယ့်အရာတွေကကိုယ့်ရှေ့တက်တဲ့မှာကိုလုံးဝကိုရောက်နေဖို့ရှိတဲ့ကာလကိုယ်ကမလိုချင်ပါဘူးဆိုပြီးတော့လည်းညှင်းပယ်လို့မရဘူးကျင်းတဲ့ကာမကိုရရှိမှာအဲ့တော့တင်းလာသားသမီးတွေအနေနဲ့အခုလိုမျိုးကံကောင်းတဲ့ကာလမှာမိမိကအားစိတ်ထုတ်လိုက်မယ်ပို့ပြီးစူးစမ်းလိုက်မယ်ဆိုရင်ပုံမှန်ရမယ့်တစ်ဆထက်ပို့ပြီးတော့နှစ်ဆသုံးဆအဲ့လိုမျိုးတွေရတတ်တယ်အဲ့တော့ဒီတပတ်တာကာလထဲမှာတင်းလာသားသမီးတွေအနေနဲ့ပို့ပြီးတော့အားထည့်ဖို့လိုအပ်ပါတယ်အားထည့်ရင်အားထည့်တဲ့တော့မိမိအနေနဲ့ကောင်းကျိုးတွေအောင်မြင်မှုတွေရဖို့ရှိတဲ့ကာလပြောတနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုပ်ကံဆောင်ရွက်နေရတဲ့နယ်ပယ်လုပ်ငန်းခွင်ထဲမှာမိမိရဲ့လုပ်ကံဆောင်ရွက်မှုတွေကိုအထက်လူကြီးတွေရဲ့အယံကိုချီးကျူးမှုတွေခံရတတ်သလိုမိမိကအဲ့ဌာနကိုလုံးဝကိုတူတဲ့တယောက်တည်းတာဝန်ခံပုံစံမျိုးတာဝန်ယူရတာမျိုးတွေပြီးတော့နောက်ထပ်ကောင်းမွန်တဲ့ဌာနအသစ်ကိုပြောင်းရွှေ့ရတာမျိုးတွေဖြစ်ဖို့ရှိပါတယ်ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္လာသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်တိုင်းနဲ့ဒီတစ်ပတ်ကာလဟာအရန်ကိုငွေကြေးကန်ကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။ပညာရေးကိစ္စ၊အင်တာဗျူးကိစ္စဖြေဆိုခြင်းနဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလမှာမိမတူကူညီမှုကြောင့်မိမိလုပ်ကင်ခြင်းနဲ့ပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေမှာအောင်မြင်ဖို့ရှိပါတယ်။နိုင်ငံခြားတော့ဖို့ကြံစီထားတဲ့တနင်္လာသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာနိုင်ငံခြားကိစ္စတွေကိုအများဆုံးစတင်တင်ပါတယ်နိုင်ငံခြားနဲ့ပတ်သက်တဲ့သတင်းစကားတွေကိုစောင့်စားနေတယ်မိမိအနေနဲ့ကိုယ့်ကိုအလုပ်ခေါ်ဖို့စောင့်စားနေတယ်အဲ့လိုမျိုးတနင်္လာသားသမီးတွေအနေနဲ့လည်းဒီတစ်ပတ်တာကာလထဲမှာအလုပ်ခေါ်စာတွေရရှိတတ်တယ်သတင်းကောင်းတွေကြားဖို့ရှိတဲ့ကာလဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေအနေနဲ့အနှဲငယ်သောဒူးနာတာခြေထောက်ကြိုက်ခဲတာအဲ့လိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလတွေမှာအခြေရေးနဲ့ပတ်သက်ပြီးတော့မမျောလင့်ပဲနဲ့ပြဿနာလေးတွေဖြစ်တတ်တယ်။အခြေရေးတိတ်ပြီးတော့ကံမကောင်းလာပါဘူး။စကားတစ်ခုကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်ပြိပခါလေးတွေဖြစ်ပေါ်တတ်တဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလတွေမှာအိမ်အောင်ရေးမှာကံတူအကျိုးပေးဆိုသလိုမျိုးတယောက်နဲ့တယောက်ကံတရားရဲ့လမ်းကြောင်းအပေါ်မှာရှောက်သွားကြရင်နဲ့ကံကောင်းခြင်းကံဆိုးခြင်းဆိုတဲ့အရာတွေမှာမိမိတို့တွေဘလိုမျိုးနဲ့လင်ရောမရရောရဲ့စိတ်ကောင်းစေတနာကောင်းမွေခြင်းမျိုးအဲ့ဒီလိုမွေခြင်းမျိုးကမိမိအိမ်မှာဘယ်လောက်ထိမွေထားလဲကိုကစိတ်ကောင်းများများမွေထားတယ်အဲ့ဒါဆိုရင်များများအကျိုးပေးလိမ့်မယ်စိတ်ကောင်းမမွေဘဲနဲ့အဆိုးမွေထားတယ်ဆိုရင်အဆိုးအကျိုးပေးလိမ့်မယ်အဲ့တော့အဓိကကကိုတယောက်ထဲနဲ့တက်ဆိုင်တာမျိုးမဟုတ်ဘဲနဲ့အိမ်အောင်ရေးမှာလင်ရောမရရောရဲ့စိတ်စေတနာပေါ်မူတည်ပြီးတော့ဒီတစ်ပတ်တာကာလဟာဖြစ်ပျက်ဖို့ရှိတဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့တနင်္လာသားသမီးတွေအနေနဲ့1နဲ့6ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်ဆောစုမုံမင်္ဂလာပါဗျာရှေသစင်ဖြူမင်္ဂလာပါနုနုခင်မင်္ဂလာပါဒူဝမာရန်ထွန်းအောင်လားမသိပါဘူး
မင်္ဂလာပါဗျာအမေနဲ့ရွာကိုလွမ်းနေမင်္ဂလာပါဗျာဟန်နီထက်မင်္ဂလာပါဒေါ်ဘေဘီဒေါ်ဘေဘီမင်္ဂလာပါဗျာလေးချုံမင်္ဂလာပါတိုင်းဝါကြည့်ရှုနေတဲ့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာနော်တူချင်းတယောက်ချင်းပြန်နှုတ်ဆက်ဖို့ကြံတော့တာမျိုးတွေရှိရင်လည်းနားလည်ပေးသေးကြပါလေဗျာဥမွေဆုမင်္ဂလာပါဗျာတင်းတင်းဆရာနေကောင်းကြမှာပါလေတဲ့ဟုတ်ကဲ့ပါဗျာနော်ပို့တာသူလည်းရရှိပါလေဗျာနော်တန်တန်မင်္ဂလာပါဗျာအဘရဲ့ပုံလိုချင်ပါတယ်တဲ့နော်အဘဓာတ်ပုံတော်တွေလိုချင်တဲ့မိတ်ဆွေတွေအနေနဲ့ဟိုကျွန်တော်ရဲ့ဒီဖုန်းနံပါတ်3962634033ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ပြီးတော့ဆက်သွယ်မေးမြန်းစုံစမ်းပြီးတော့မှာယူနိုင်ပါတယ်နော်အဲ့မှာပုံတော်တပုံကိုဘယ်လောက်ကြတယ်ဆိုတဲ့ဟာမျိုးဘယ်လောက်ကြတယ်ဆိုတာကလည်းအဓိကကျွန်တော်ရယူလာမျိုးမဟုတ်ဘူးနော်ဒီဟာဓာတ်ပုံတွေအဲ့ရတယ်ပုံတော့ဓာတ်ပုံသားတွေသွားထုတ်ရတယ်အဲ့ဒီရဲ့အဖိုးခါတွေပေါ့နော်အဲ့တော့ဓာတ်ပုံပုံတော့တစ်ခုကိုဘယ်လောက်ကြရလဲဆိုတာလေအဲ့မှာ Viber မှာလာရောက်ဆက်သွယ်မေးမြန်းပြီးတော့မှာယူနိုင်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကJustice လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။ Justice လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကိုကဘလောက်ကြီးပဲကိစ္စတွေပြဿနာတွေနဲ့ရှင်းအောင်ကင်းအောင်နေပါစေအဲ့ဒီပြဿနာကြားထဲမှာကိုကချားညက်တော့တတ်တယ်။ဒီဘက်တာကာလာထဲမှာအဓိကကအင်္ဂါသားသမီးဝန်ထမ်းတွေအခြေခံတွေလာလက်လုပ်စာတွေထဲကဝန်ထမ်းတွေအနေနဲ့ကိုလုပ်ကိုင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်တွေပဲထဲမှာပြဿနာကြားထဲကိုကိုရောက်တော့တတ်တယ်။ကိုရဲ့လုပ်ငန်းခွင်တွေမှာအဓိကကကိုနဲ့အတူလုပ်ကိုင်တဲ့ကိုယင်းဒီခင်မင်းတဲ့မိတ်ဆွေအဲ့ဒီမိတ်ဆွေရဲ့ပြဿနာကိုကိုပါရောပါတော့တယ်အထက်လူကြီးရဲ့ပြဿနာရှာခြင်းမျိုးတွေကိုခံရတတ်တယ်အဲ့တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာရှောင်လွဲလို့မရတဲ့ပြဿနာတွေနဲ့ရှင်ဆိုင်ရတာမျိုးတွေဖြစ်တတ်တဲ့အတွက်မိအနေနဲ့အတက်နိုင်ဆုံးသတိထားဆင်ခြင်ပြီးတော့ဖြတ်သန်းဖို့လိုအပ်ပါတယ်သတိထားနိုင်လေပြဿနာတွေကိုဘာပြဿနာပဲတူတူကိုဝင်ပါလို့ရတယ်ဖြည့်ရှင်းလို့ရလောက်မယ်လို့ထင်ပြီးတော့ဝင်ပါလိုက်တာမျိုးတွေလုံးဝမလုပ်နဲ့အသေးအဖွဲလေးပါဆိုလည်းမလုပ်နဲ့အဲ့အသေးအဖွဲလေးကလည်းပြီးသွားရင်အကြီးကြီးဖြစ်သွားတတ်တယ်အဲ့တော့အင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာသတိပြုဖို့လိုတဲ့အရာကလုပ်ငန်းဝင်ထဲမှာမိမိအနေနဲ့ဘလို့ပြဿနာမျိုးတေးသေးကြီးကြီးငယ်ငယ်လက်လက်ပြဿနာဆိုတာနဲ့ဝင်ဝင်မပါနဲ့အဲ့ဒါကကိုယ့်အတွက်အကောင်းဆုံးပဲပြီးတော့အင်္ဂါသားသမီးခြေခံလူရမ်းသားတွေလည်းလို့ဆိုအင်္ဂါသားသမီးတွေနဲ့ဒီဘက်ကကလာထဲမှာလုပ်ငန်းနဲ့မှပတ်သက်တဲ့ဝင်ငွေမျိုးတွေရရှိတတ်တယ်။အဲ့ဒီဝင်ငွေကမိတ်ဆွေအပေါင်းအသင်းတွေနဲ့ဆက်ဆက်တာမျိုးတွေဖြစ်နေတတ်တယ်။ပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီဘက်ကကလာထဲမှာဘာမှမလုပ်ဘဲနဲ့အေးအေးဆေးဆေးလေးညင်နေတာအကောင်းဆုံးပဲ။ပညာရေးကိစ္စ၊အင်တာဗျူးကိစ္စဖြေဆိုခြင်းနဲ့သူတွေဆိုရင်လည်းဒီဘက်ကကလာထဲမှာမဖြေဆိုသင့်သေးတဲ့ကာလဖြစ်ပါတယ်။ပညာအစ်စ်တွေပါလည်းမရှာမီသင့်သေးတဲ့ကာလပါနိုင်ငံခြားတော်ဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့အစိုးရဌာနပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ညှိစွမ်းတာမျိုးတွေဖြစ်တတ်တယ်။အဲ့ဒီဟာတွေဖြည့်ရှင်းရတတ်တယ်။အဲ့တော့တိုက်ပြီးတော့အစင်မချောတာမျိုးတွေဖြစ်နေတတ်တယ်။အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာထဲမှာကျန်းမာရေးနဲ့ပတ်သက်ရင်တော့လေထိုးလေအောင်ဝေဒနာမျိုးတွေအစာရင်ဝေဒနာမျိုးတွေအဲ့ဒါမျိုးတွေလေခံစားဖို့ရှိတဲ့ကာလာလည်းဖြစ်ပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်၃ရောက်ဗျာများတာမျိုးတွေဖြစ်နေတတ်တယ်။မိမိရဲ့မိမိချစ်သူရဲ့နောက်တစ်ယောက်ပေါ်လာတတ်တယ်။အဲ့ဒီလိုသုံးပွင့်ဆိုင်အခြေရေးပြဿနာတွေဖြစ်နေတတ်တယ်။အဲ့ဒီသုံးပွင့်ဆိုင်ပြဿနာကြားမှာစိတ်တော့ကရောက်เสียဆိတ်ညစ်เสียတွေဖြစ်နေဖို့ရှိတဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့သားသမီးလိုချင်တဲ့သူမျိုးတွေဆိုရင်သားသမီးရရှိဖို့တင်ကောင်းနေကြားဖို့ရှိပါတယ်။ပုံမှန်အိမ်အောင်တဲ့တွေအနေနဲ့ကတော့ဒီဘက်ကကာလတွေမှာအိမ်အောင်ရေးမှာအေးအေးဆေးဆေးနဲ့ဖြတ်သန်းဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့ရှစ်နဲ့တစ်ကိုပေါင်းထိုးပေးပါရေတရားအနေနဲ့ကတော့ကို့အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူရဲ့စနေတော့ကိုသွားပြီးတော့မိမိအနေနဲ့ယာကုစွန်းကတ်လို့ပဲယာကုဆိုတာကစံပြုတ်ကိုပြောတာပါပဲเนาะအဲ့ဒီဟာကိုဘယ်အချိန်မှဖြစ်ဖြစ်သွားလှူဒန်းပေးပါကို့ရဲ့အိမ်အနီးနားလုံးမှာရှိတဲ့ဖျားတဆူဆူရဲ့စနေတော့မှာသွားပြီးတော့ယာကုစွန်းကတ်လို့ပြီးတော့ကို့ရဲ့လူအင်စံနာတွေကံတရားကောင်းမွန်နေရရှိဖို့အတွက်ကိုတောင်းစုပြုပေးပါဒါဆိုရင်ကိုစီကိုကောင်းသောကံတရားရရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်ဒါနော်ဟိုကအင်္ဂါပြီးသွားပြီဘုရားဦးလာတော့မယ်
မမိလိုက်တဲ့မိတ်ဆွေတွေအနေနဲ့က live season လေးပြီးပြီဆိုတော့မှရေးပြီးတော့မိမိချင်းနဲ့ရွှေသွင်းဖြူမင်္ဂလာပါဗျာ door baby ရေးဆွေးနွေးလာပါဗျာဟုတ်ကဲ့ပါဗျာเนาะကျေးဇူးတင်ပါတယ်မမမူမင်္ဂလာပါဗျာရှယ်ထားတော့တခြားလူတွေလည်းတွေ့ရတာเนาะဘာညုံမင်္ဂလာပါဗျာအေးမြတည်တာမင်္ဂလာပါဗျာတိုင်းမှာကြည့်ရှင်နေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာဒီဝချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာเนาะသာလေးတဲ့စနေပါတဲ့စောင့်နေပါတယ်ဟုတ်ကဲ့ပါဗျာเนาะစနေတွေလည်းဖီးဖို့ပြင်ပါပါเนาะခွန်ညိုမင်္ဂလာပါဗျာတင်းတင်းထွေးတဲ့မင်္ဂလာပါအခုထပ်မံပြီးခေါ်ကြပေးမှာကပုရောဟိတသမီးတွေအတွက်ဖြစ်ပါတယ်ပုရောဟိတသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာက Empress တို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်အမ်ဘရာတို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်ဘောရိုးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အထူးကံကောင်းတတ်တယ်။မိမိအနေနဲ့ကိုယ်လုပ်ကင်ဆောင်ရွက်နေရတဲ့အလုပ်ငန်းအဲ့ဒီအရာကအမျိုးသမီးတွေနဲ့ဆက်ဆက်နေတာမျိုးဆိုရင်ကျင်းနေတဲ့အောင်မြင်ဝေးရမယ်။ကိုယ်ကလုပ်ငန်းခွင်ထဲမှာလုပ်ကင်နေရတဲ့သူမျိုးဝန်ထမ်းမျိုးတွေပေါ့နော်။အဲ့ဒီလိုမျိုးဝန်ထမ်းမျိုးတွေဆိုရင်လည်းလုပ်ငန်းခွင်ထဲမှာကိုယ့်ရဲ့အထက်လူကြီးကိုယ်အထူးကပတ်သက်ပြီးတော့လုပ်ကင်ရတဲ့သူအဲ့ဒါကအမျိုးသမီးအထက်လူကြီးမျိုးတွေဖြစ်တဲ့ဆိုရင်ဒီဘက်ကကာလာဟာမိမိအနေနဲ့စိတ်ချမ်းသာရမယ်လုပ်ငန်းဝင်မှာချီးကျူးမှုတွေခံရမယ်အဲတခုရှိတာကအမျိုးသမီးမဟုတ်ဘဲနဲ့စန့်ကျင်ဘက်ဖြစ်နေတယ်ဆိုရင်တော့အမျိုးသားတူဘောနော်အထက်လူကြီးကအမျိုးသားဖြစ်နေတယ်ဆိုတော့ဘုရဟုသားမိတွေနဲ့လုပ်ငန်းဝင်မှာကြက်ချင်းမျိုးတွေခံရတတ်တယ်မိမိအနေနဲ့လောကကံရတာကိုမျက်စိတောက်တောက်ကြည့်ပြီးတော့ခံပြီးတော့ပြောခံနေရတတ်တဲ့ကာလာပြီးတော့ဘုရုသမီးဝန်ထမ်းတွေအခြေခံလူထမ်းစာတွေလို့ဆိုဘုရုသမီးတွေနဲ့ရှေ့ပိုင်းမှာပြောသူဝန်ထမ်းတွေအနေနဲ့ကတော့အထက်လူကြီးအမျိုးသမီးဆိုရင်အဆင်ပြေဖို့ရှိတယ်ချီးကျူးမှုတွေခံရဖို့ရှိတယ်ဒီတစ်ပတ်ကလာအစိတ်ချမ်းသာဖို့ရှိတယ်အဲအဲ့ဒါနဲ့ဆန့်ကျင်ဘက်ဆိုရင်တော့အပြစ်တင်တာမျိုးတွေကိုယ်ကိုပြဿနာရှာတာမျိုးတွေကြုံရတတ်တယ်ပြီးတော့အခြေခံလူထမ်းစာတွေကိုယ်ပိုင်လုပ်ငန်းတွေလုပ်ကန်နေရတဲ့ဘုရုသမီးတွေဆိုရင်တော့ဒီတစ်ပတ်ကလာထဲမှာလုပ်ငန်းဝင်ရနေပြီးတော့ရရှိတဲ့ဝင်ငွေမျိုးတွေမြတ်မြတ်ဆဆကိုရဖို့ရှိတယ်လုံငန်းအစ်စ်တိုးချက်မှုတွေထိကြံစီစိတ်ကူးမိတဲ့ကာလဖြစ်ပါတယ်ပြီးတော့ဘိုးတော်ဦးသားမီးရှင်နေမျိုးနိုင်ကျင်တဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ကျင်တဲ့သူတွေဆိုရင်လည်းရှင်နေမျိုးနိုင်မှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားတော်ဖို့ကြံစီနေတဲ့သူတွေဆိုရင်လည်းဒီတစ်ပတ်ကာလမှာအများဆုံးလာစတင်ပေးပါနိုင်ငံခြားခီးနဲ့ပတ်သက်ရင်ကုညီမဲ့သူတွေလည်းပေါ်ပေါက်တက်တယ်လို့မိမိလောက်ကန်သမားတွေရတယ်အရာအလုံးအဆင်ပြေနေဖို့ရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူတွေဆိုတော့ဒီဘက်ကကာလမှာအနေငယ်ဆိုင်ငံ့ထားဖို့လိုတဲ့ကာလဖြစ်ပါတယ်မစတင်သင့်သေးပါဘူးငွေကြေးကန်တဲ့ပတ်သက်ရင်တော့ဘုရုသားသမီးရဲ့အနေနဲ့ငွေကြေးကန်အထူးကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်မိမိအနေနဲ့လိုအပ်ချက်မှန်သမျှကိုဖြည့်ဆည်းမဲ့ကံတရားရှိနေတဲ့ကာလပါပဲကျမရင်းနဲ့ပတ်သက်ရင်တော့ဘုရုသားသမီးတွေနဲ့ဒီဘက်ကကာလမှာဝမ်းပိုင်းနဲ့ပတ်သက်တဲ့ဝေဒနာမျိုးလေးတွေခံစားပါတတ်ပါတယ်ဝင်းလျှော်တာမျိုးဝင်ဖို့ဝင်အောင်ဖြစ်တာမျိုးเนาะအဲ့ဒီလိုဝင်တာမျိုးတွေအဓိကခံစားရတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့ဗုဒ္ဓဟူသားသမီးတွေအနေနဲ့ကတော့ sorry ငယ်ရွယ်သူဗုဒ္ဓဟူသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအခြေရေးရာပြိပခါတွေကြားမှာဖြတ်သန်းနေရဖို့ရှိပါတယ်တယောက်နဲ့တယောက်အနှဲငယ်စကားလေးဆက်လိုက်တာနဲ့ပြဿနာဘက်ကိုဦးတည်သွားတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာဗုဒ္ဓဟူသားသမီးငယ်ရွယ်သူတွေအနေနဲ့တယောက်နဲ့တယောက်အပြန်အလှန်နားလည်မှုရှိရှိနဲ့ဖြတ်သန်းဖို့အရန်အရေးကြီးတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့ဗုဒ္ဓဟူသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာကြားဝင်တဲ့သူတူကြောင့်အိမ်အောင်ရေးကြီးကြီးမားမားဖြစ်တတ်တယ်။ငကိုကလေးကအိမ်အောင်ရေးပြဿနာရှိနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးရာရုံးပိုင်းဆိုင်ရာတွေမှာတွားရောက်ကွာရှင်းတာမျိုးတွေဒီဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူသားသမီးတွေနဲ့တုံးတဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားစင်မှာပဲတောက်တော်ကြီး6ခွက်ရဲ့အစိမ်းအောင်ဖျောင်းနိုင်နှစ်တိုင်ရဲ့အဲ့ဒါကိုဖျားကိုလှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုခေါ်ကြပေးတော့တာကဘုရုသားသမီးတွေရဲ့အတွက်ဖြစ်ပါတယ်နော်ဟုတ်ကဲ့ပါမေလေးနော်အခုဟောစာမှာပြောပြသွားတဲ့အဟောမှာပြောပြသွားတဲ့ရေရာလေးတွေပြုလုပ်ပေးပါနော်တိဒါအနေနဲ့ဆိုရင်တော့ကျွန်တော်ရဲ့ဒီ39963013130ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ပြီးတော့မိမိတို့တနစ်စာကံညီမတွေမေးမြန်းချင်တာတို့အစီအရေတွေပြုလုပ်ချင်တာတို့ကိုယ်အဆင်ပြေချင်တဲ့ကိစ္စတွေအတွက်လာပြီးတော့ပြုလုပ်ချင်တဲ့ကိစ္စတွေကိုလာရောက်ပြီးတော့အဲ့ဒီဖုန်းနံပါတ်မှာလာရောက်ဆက်သွယ်မေးမြန်းနိုင်ပါတယ်နော်အောင်မြင့်ထွန်းမင်္ဂလာပါဗျာ
မုံမြင့်မော်မင်္ဂလာပါ။ဘုထမန်ပြီးခေါ်ကြပြီးမှာကကြာသာရေးသားသမီးတွေအတွက်ဖြစ်ပါတယ်။ကြာသာရေးသားသမီးတွေအနေနဲ့ဒီလိုပဲတာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Empress လို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေပါတယ်။ Empress လို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေအနေနဲ့ဒီလိုပဲတာကာလာဟာမိမိအနေနဲ့ကိုလှုပ်ချင်တဲ့အနေအထားမျိုးတွေကိုလှုပ်ဆောင်ကိုဖော်ဆောင်ခြင်းနဲ့အရာတွေကိုဖော်ဆောင်ကိုစိတ်ကိုယ်ထဲမှာရှိတဲ့အတိုင်းဘာပဲဖြစ်ဖြစ်ထားလုပ်လိုက်အောင်မြင်မှုရတတ်တယ်အောင်မြင်လိမ့်မယ်ခြေနေကမှာအဲ့တော့ကြာသာပရိသတ်မိတဲ့နည်းဒီတစ်ပတ်တာကာလအစဉ်ပြေမှုတွေနဲ့အဓိကတွေ့ကြုံရဖို့ရှိတဲ့ကာလဖြစ်တယ်။ဒီတစ်ပတ်တာကာလမှာကိုယ်လုံးသမျှကိုယ်စိတ်ကိုယ်အတွေးအမြင်အထင်တွေအားလုံးဟာအစဉ်ပြေမှုတွေစီကိုဥတည်သွားဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ကြာသာပရိသတ်မိဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်ကြာသာပရိသတ်မိတွေအနေနဲ့လုပ်ငန်းဝန်ထမ်းမှာမိမိကအရန်ကိုဥဆောင်ဥရပြုနိုင်တဲ့အတွက်အထက်လူကြီးတွေရဲ့ချီးမွမ်းမှုတွေခံရတယ်။ပြီးတော့အရင်ကဌာနကောင်းနေနေရာကောင်းနေပြောင်းရွှေ့ဖို့အတွက်စတင်ထားတဲ့သူမျိုးတွေဆိုရင်တရင်ကောင်းကြရတယ်။ကျင်းဒီကိုလိုချင်တဲ့အရာမျိုးတွေကိုရရှိတတ်တဲ့ကာလ။ဒီတစ်ပတ်ကာလထဲမှာတစ်ခုပဲဘုရုသားသမီးတွေအနေနဲ့ဂိူးဆိုင်ရမယ့်အရာကအရန်ကိုအလောတကြီးနဲ့လှုပ်ဆောင်လိုက်တဲ့အရာတွေကနေမိမိကလက်စလေးတွေကြံနေပြီးတော့အဲ့ဒီလက်စလေးတွေကပြဿနာကြီးပြန်ဖြစ်တတ်တယ်။အဲ့တော့အရန်ကိုလောမကြည့်ဖို့တော့ဂိူးဆိုင်ပေးဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။sorry နော်ကြာသာရေးသားသမီးလို့ပြောတာ။ကြာသာပရိသတ်သမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီတစ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်ဒီတစ်ပတ်တာကာလနဲ့မှာရင်းနှီးမြှုပ်နှံမှုအစ်အကျန်စီတစ်တွေကိုအမြန်ဆုံးဖော်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာငွေကြေးကန်အထူးကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။တခုပဲရှိပါတယ်ကြာသာပရိသတ်သမီးတွေအနေနဲ့ငွေကြေးနဲ့ပတ်သက်ရင်မိမိရဲ့ငွေကြေးမဟုတ်ဘဲနဲ့တခြားလူရဲ့ငွေကြေးကိုစွဲပြီးတော့ကိုကအလုံးငန်းတဲ့ထဲတာမျိုးတွေတခြားလူစီကနေအကူအညီတောင်းပြီးတော့အဲ့ဒီငွေကြေးကိုကိုယ်တနေရာမှာစိုက်ထုတ်လိုက်တာမျိုးတယောက်ယောက်ကိုကူညီလိုက်တာမျိုးအဲ့လိုမျိုးတွေလုပ်တယ်မိမိငွေကြေးမဟုတ်တဲ့တခြားငွေကြေးမျိုးတွေနဲ့ဆက်ဆက်တယ်ဆိုရင်တော့ပြဿနာလေးတွေအနေငယ်ပေါ်ပေါက်တတ်ပါတယ်အဲ့ဒါကိုတော့ view site ကိုလို့ပါတယ်ပြီးတော့ကြာသာပြီးသားသမီးနိုင်ငံခြားတွားကျင်တဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလာထဲမှာအမြန်ဆုံးစတင်တင်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စတွေဆိုရင်လည်းအမြန်ဆုံးစတင်တဲ့နဲ့ကာလာလည်းဖြစ်တယ်လို့အောင်မြင်မှုရရှိမဲ့ကာလာလည်းဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကြာသာပရိသတ်သမီးတွေအနေနဲ့ခါနာတာမျိုးဒူးနာတာမျိုးအဲ့ဒီလိုဝေနာမျိုးတွေခံစားဖို့ရှိပါတယ်။အိမ်အောင်တဲ့ကြာသာပရိသတ်သမီးတွေအနေနဲ့အိမ်အောင်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာမျိုးသမီးငယ်တဦးရဲ့ဝင်ရောက်နှောက်ယှက်မှုကြောင့်အိမ်အောင်ရေးမှာပြည်ပခါဖြစ်ပေါ်တတ်ပါတယ်။ငယ်ရွယ်သူကြာသာပရိသတ်သမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာအခြေရေးဟာအရာရာအစဉ်ပြေနေဖို့ရှိတဲ့ကာလာဖြစ်ပါတယ်။တယောက်နဲ့တယောက်ကြားမှာလက်ဆောင်ပစ္စည်းမျိုးတွေပေးဖြစ်တာမျိုးလက်ဆောင်ပစ္စည်းရရှိတာမျိုးတွေလည်းဖြစ်ဖို့ရှိပါတယ်အဓိကကပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းဖို့ရှိတဲ့ကာလပါပဲထီထုံးမယ်ဆိုရင်တော့ကြာသာပရိသတ်မိတဲ့အနေနဲ့တင့်နဲ့ငါးကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ခွေးအစာကျွေးတာမျိုးပြုလုပ်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျာအခုတော့ကြာပြီးတော့တာကကြာသာပရိသတ်မိတွေအတွက်ဖြစ်ပါတယ်နော်သဇင်မင်္ဂလာပါဗျာအင်္ဂါပါတဲ့အင်္ဂါတွေကပြီးသွားပါပြီနော်အဲ့တော့မမီလိုက်တဲ့မိတ်ဆွေရဲ့အနေနဲ့ကတော့ live season လေးပြီးပြီဆိုတော့မှရှေ့ကိုရစ်ပြီးတော့ပြန်ကြည့်ကြည့်ပေးပါနော်တဲတဲဝီကြီးတဲ့မင်္ဂလာပါဗျာနန်းကိုကိုစနေပါတဲ့စနေတွေကမရောက်သေးပါဘူးနော်အခုကတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူကြာသာပြီးတည်ပြီးသွားပြီတောက်ကြရဲ့စနေရဲ့နှမျိုးကြံသေးတယ်နော်နန်းနန်းမင်္ဂလာပါဗျာမမိုးအရမ်းမှန်ပါလေဆရာလေဟုတ်ကဲ့ပါမမိုးเนาะကျေးဇူးတင်ပါလေဗျာဒဇင်ပန်းနာမည်ခေါ်ပေးပါရဲနာမည်ခေါ်ပေးလိုက်ပါဗျာဒဇင်ပန်းเนาะဝေမြင့်မင်္ဂလာပါဗျာအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်။တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကဟာမင်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။ဟာမင်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာစိုးရိမ်တောကတွေပူပန်မှုတွေနဲ့အဓိကဖြတ်တန်းရတယ်။အဓိကဖြတ်တန်းရတယ်ဆိုတဲ့အရာထဲမှာစိုးရိမ်တောကတွေပူပန်မှုတွေနဲ့ဖြတ်တန်းရတယ်ဆိုတာကတွေ့ကြုံရမယ်လို့ပြောတာမဟုတ်ဘူး။ဖြတ်တန်းရတယ်လို့ပဲပြောတာ။
တွေးကြုံခြင်းဆိုတာအရာကကြတော့ပြဿနာတွေစိုးရိမ်စရာတွေအဲ့ဒီအရာတွေနဲ့ထိတ်တိုက်ကိုတွေးတာအခုဟာကဖြစ်မလာသေးဘူးဖြစ်မလားဆိုတဲ့အတွေးနဲ့အဲ့ဒီတောကတွေနဲ့ဖြတ်တန်းရတာအဲ့တော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလတွေမှာကိုယ်လုပ်ကင်ဆောင်ရတဲ့နေရာတဲ့လုပ်ငန်းခွင်တွေမှာကိုယ်လုပ်ထားတဲ့အရာတခုမှားမြန်မှားသွားပြီလားထက်လူကြီးကငါ့ကိုပြဿနာခေါ်ရှာအောင်မလားအဲ့ဒီလိုအတွေးမျိုးတွေအဲ့ဒီလိုစိုးရင်တော့ကရင်နဲ့ဖြတ်တန်းရတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကံနေရတဲ့သူမျိုးတွေဆိုရင်လည်းကိုယ်လုပ်ထားတဲ့လုပ်ငန်းအောင်မြင်ပါမလားအဆင်ပြေပါမလားဟိုသတင်းတော့ကြားတယ်အဲ့သတင်းကြောင့်ငါ့ရဲ့လုပ်ကိုလာပြီးထိခိုက်ပါလားဒီကိစ္စပေါ်နေတယ်အဲ့ဒီကိစ္စကငါ့ရဲ့အလုပ်နဲ့ဒါရိုက်တက်ဆိုင်နေလားအဲ့ဒီလိုမျိုးစိုးရင်တော့ကရင်နဲ့ဖြတ်တန်းရဖို့ရှိတဲ့ကာလအဲ့တော့တောက်ကြသားမိတဲ့အနေနဲ့ဒီတစ်ပတ်လာကာလထဲမှာတဲတော့ကလမ်းညွန်ထားတာတခုရှိတယ်အဲ့ဒီလမ်းညွန်ထားတဲ့အရာကမိမိရဲ့အတိတ်မှာကိုယ်လက်ရှိကြုံရတဲ့အခြေအနေမျိုးကြုံခဲ့ဘူးလားဖြစ်ခဲ့ဘူးလားဖြစ်ခဲ့ဘူးလေကြုံခဲ့ဘူးလေဆိုရင်အဲ့ဒီရဲ့ရလက်အတိုင်းဖြစ်ပေါ်တယ်အဲ့ဒါကိုပြန်ပြီးတော့သင်ခန်းစာယူပြီးတော့ကိုယ့်ရဲ့စိတ်ကိုအေးအေးထားပြီးဖြတ်သန်းဖို့လိုအပ်ပါတယ်ပြီးတော့တောက်ကြသားမိရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီတစ်ကိုပေါ်ဆောင်ခြင်းနဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီတစ်ကိုလှုပ်ဆောင်လာတဲ့ထားဆိုင်အဟောင်းတွေကိုပြန်ပြီးတော့အသက်သွင်းလာမျိုးကိုပို့ပြီးလှုပ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်ငွေကြီးကံတဲ့ပတ်တိုင်တော့ဒီလိုပါလာကာလမှာတောက်ကြသားသမီးတွေအနေနဲ့ငွေအဝင်နည်းသလောက်ထွက်လဲနည်းနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားခီးသွားခြင်းနဲ့သူမျိုးတွေဆိုတော့ဒီလိုပါလာကာလမှာမစတင်တင်သေးပါဘူးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့အတိတ်ပဲကြီးတဲ့သူတို့ကိုဆေးဝါးလှူဒန်းပြီးတော့မှမိမိရဲ့ပညာရေးကိစ္စအင်တာဗျူးကိစ္စတွေကိုပေါ်ဆောင်ပေးပါအဲ့ဒါဆိုရင်မိမိအနေနဲ့အောင်မြင်မှုတွေရရှိဖို့ရှိပါတယ်ကျမရင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလထဲမှာသွေးကြတဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်လာကာလထဲမှာအခြေရင်းနဲ့ပတ်သက်ရင်တယောက်နဲ့တယောက်ကြားမှာအကြောင်းအရာပါဆိုတာမျိုးပေါ်ပြဖို့ခက်ခဲပြီးတော့တယောက်တယောက်ဆက်ဆံရေးပိုင်းတွေတယောက်ပေါ်တယောက်ကျင်နာမှုတွေချစ်ချင်းမေတ္တာတွေအဆက်အသွယ်လုပ်ခြင်းမျိုးတွေအရာအလုံးအေးဆက်နေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ဒီလိုပါတာကာလတွေမှာအချီရေးမှာတယောက်နဲ့တယောက်ဘာပြဿနာဖြစ်ထားလို့ဆိုတဲ့ခေါင်းစဉ်မျိုးမရှိဘဲနဲ့တယောက်နဲ့တယောက်ဆက်ဆံရင်းကြီးအရန်ကိုကျဲသွားဖို့ရှိတယ်အေးဆက်နေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့တောက်ကြသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်လာကာလမှာအိမ်အောင်ရေးရပြောရတော့ပြဿနာကြီးမှမှမရှိပါဘူးသားသမီးကိစ္စအတွက်တော့မှဝမ်းသာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထုံးမယ်ဆိုရင်တော့တောက်ကြသားသမီးရဲ့အနေနဲ့ကိုးနဲ့တုံညကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတို့ကိုအာလူးကျော်ကျွေးမွေးလှူဒန်းဌာနပြုပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်ဒေါခင်အေးလွင်မင်္ဂလာပါဗျာရွှေစင်မြတ်မင်္ဂလာပါငငယ်ဆရာကြီးသမီးပြတ်နေလို့တနင်္လာတွေတနင်္လာတွေကပြီးသွားပါပြီဗျာနော်အဲ့တော့မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ live season လေးပြီးသွားပြီဆိုတော့မှရှေ့ကိုရစ်ပြီးတော့ပြန်ကြည့်ပေးပါနော်အခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးရဲ့အနေနဲ့ဒီတစ်ပတ်လာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက Justice လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ် Justice လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးရဲ့အနေနဲ့ဒီတစ်ပတ်လာကာလထဲမှာမိမိပုံမှန်လုံမြဲလုံဆဲကိုလုတ်ကန်နေရတဲ့အရာတွေအတိုင်းပဲမှန်မှန်လေးလုပ်သွားရုံပဲကိုလုတ်ကန်နေရတဲ့အရာတွေကနေပြီးတော့တင်းချော်ပြီးတော့ဟိုဘက်ကိုပိုလုတ်တာမျိုးဒီဘက်ကိုရှော့လုတ်လိုက်တာမျိုးအဲ့လိုမျိုးတွေတွားလုပ်လို့မရဘူးဒီတစ်ပတ်တာကာလထဲမှာဒီတဲတော့ရဲ့နမိတ်အရာဆိုရင်စနေသားသမီးတွေနဲ့ကိုယ့်ကိုပုံမှန်လုံမြဲအတိုင်းလေးပဲလှုပ်ဆောင်သွားအရာအလုံးအဆင်ပြေတယ်အဲ့လိုမဟုတ်ဘဲနဲ့စေတနာပို့လို့ပဲဖြစ်ဖြစ်စေတနာလိုလို့ပဲဖြစ်ဖြစ်ကိုကပို့လို့လိုက်တာမျိုးရှော့လို့လိုက်တာမျိုးအဲ့ဒါမျိုးတွားလို့လိုက်မယ်ဆိုရင်ပြဿနာတွေဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအနေနဲ့ဂယူးဆရာဖို့တဲတော့ကအဓိကလမ်းညွှန်ထားတဲ့အရာကပုံမှန်လေးပဲလုပ်ပါတယ်ဘယ်အရာမှအာအရန်ထည့်လိုက်တာမျိုးအာလျှော့လိုက်တာမျိုးတွေမလုပ်ဖို့အရေးကြီးပါတယ်စနေသားမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလို့ဆိုတာစနေသားမီးတွေအနေနဲ့လည်းရှေးပိုင်းမှာပြောသလိုပဲကိုယ်လုံမြဲလုံဆဲအတိုင်းလေးပဲလုပ်ကန်နေဖို့ပဲလိုတယ်ကိုယ့်ရဲ့ဌာနအတွင်းလုပ်ငန်းခွင်ထဲမှာအဲ့ဒီလိုပုံမှန်အတိုင်းလေးလုပ်နေအရာအလုံးအဆင်ပြေနေလိမ့်မယ်ကိုကစေတနာထားပြီးတော့သွားလုပ်ပေးလိုက်ရယ်ကိုအကောင်းအမြင်မခံရဘဲနဲ့ပြဿနာအဖြစ်ကိုကိုပြစ်တင်ချေမှုန်ချေမှုတွေခံရတတ်တယ်အဆိုးအဆွဲတွေခံရတတ်တယ်အဲ့အဆိုးဆွဲဆိုတဲ့အရာတွေမှာစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာ
လုပ်ငန်းကွင်ထဲမှာကိုနဲ့မဆိုင်တဲ့အရာကိုတွားထုတ်လိုက်ရင်အထူးအနေနဲ့အဆိုးဆွဲအပြောဆိုတွေခံရတတ်တယ်။ကိုယ့်ကိုယ်ရဲ့စေတနာကိုဝေဒနာထင်တာမျိုးတွေခံရတတ်တဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့စနေသားသမီးယင်းနှိမ့်မြုံနှံခြင်းတဲ့သူတွေအကျဉ်းစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့လည်းဒီတစ်ပတ်တာကာလမှာယင်းနှိမ့်မြုံနှံမှုအစ်စ်အကျဉ်းစီအစ်စ်တွေကိုလုံးဝမလုပ်ကင်တင်သေးတဲ့ကာလဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးကအဝင်ရှိနေတယ်ဒါပေမဲ့အဝင်ကကိုမျောလင်းတဲ့လိုမျိုးဝင်တာမျိုးမဟုတ်ပဲနဲ့ကိုမျောလင်းတဲ့အရာတဲ့၃ချိုး၂ချိုးလောက်ပဲဝင်တာမျိုးတွေဖြစ်နေတတ်တယ်။ပြီးတော့ရင်အဲ့၂ချိုးတွေက၁ချိုးလောက်နင်းနေရအထွက်ပြန်ဖြစ်သွားတတ်တယ်။အချောင်းရှာပြီးတော့ထွက်နေတတ်တဲ့ကာလ။ပြီးတော့စနေသားသမီးတွေအနေနဲ့နိုင်ငံခြားတော့ဝကြံစီနေတဲ့သူမျိုးတွေဆိုရင်တော့မင်းအစိုးရဌာနပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒီမှာကြံ့ကြာတတ်တယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုဖို့ပညာအသစ်တွေရှာမိဖို့အဲ့ဒီလိုကြံရွယ်ထားတဲ့စနေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်တင်ပါတယ်လောက်ကင်တင်တဲ့ကာလလည်းဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့စနေသားသမီးတွေအနေနဲ့လေနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိတဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ချစ်သူအပေါ်ကိုကိုယ်အနေနဲ့စိတ်တွေအယံကိုကုန်ခန်းနေပြီလက်ကျန်အနှဲငယ်လေးပဲကျန်နေတတ်တယ်အဲ့ဒီလက်ကျန်အနှဲငယ်ကိုလည်းပြဿနာအနေနဲ့ဖြစ်စေတတ်တဲ့ကာလဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာကာလမှာစနေသားသမီးငယ်ရွယ်သူတွေအနေနဲ့အခြေအနေပတ်သက်ရင်ကောင်းမွန်တဲ့ကာလမဟုတ်ပါဘူးပြဿနာတွေနဲ့ရှင်ဆန်ရဖို့ဖြေရှင်းရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်အိမ်တော်တဲ့စနေသားသမီးတွေအနေနဲ့ကတော့အပြောင်းလဲလေးတွေဖြစ်ပေါ်တတ်တယ်အဲ့ဒီအပြောင်းလဲကကောင်းတဲ့အပြောင်းလဲဘက်ကိုဦးတည်တဲ့အရာမျိုးတွေဖြစ်နေတတ်တဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့လေးနဲ့သုံးကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ဖျားတဆူဆူရဲ့ကိုယ့်ရဲ့စနေထောက်ကိုသွားပြီးတော့တန်ရှင်းရေးပြုလုပ်ပေးတာမျိုးရေသက်ပေတာမျိုးတွေပြုလုပ်ပေးဖို့လိုအပ်ပါတယ်။အဲ့ဒီလိုပြုလုပ်မယ်ဆိုရင်မိမိစီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်။လာမင်းလေးမင်္ဂလာပါဗျာ။ရင်းရင်နိုင်နဲ့မှန်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ရင်းနိုင်နော်။အဲ့တော့ line ပေါ်ကကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာနော်။တူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာ။အခုဒီတစ်ပတ်မနေ့ပြန်9ရက်12လ2022တနင်္လာနေ့ကနေလာမယ့်17ရက်12လ2022တနင်္ဂနွေနေ့ထိတပတ်တာမှာ9ရက်သားသမီးများတွေ့ကြုံမဲ့ကံကြမ္မာကိုဟောကြားခြင်းအစီအစဉ်ကဒီနေရာမှာပဲပြီးစီးပါပြီ။ကျွန်တော်ဟောကြားပေးသွားတဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြည့်ဝမှန်ကန်ပြီးတော့ညနေဟောကြားချက်တွေအားလုံးလွှဲချော်ပါစေလို့တောင်းစုပြုရင်းနဲ့အားလုံးသော9ရက်သားသမီးမိတ်ဆွေများကိုဒီနေရာကနေပြီးတော့ဒီနေ့အတွက်နှုတ်ဆက်လိုက်ပါတယ်။အားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းတို့ဖြင့်ပြည့်စုံ၍မိမိတို့ရဲ့လူရင်းစံနာများအထူးအမြန်ပြေဝနိုင်ကြပါသေးဗျာ ဒီဟောင်းမြတ်ကိုပူဇော်ပြီးပြဆက်မှုတွေလုပ်ကြတယ်ခင်ဗျာ။ဒါကြောင့်မို့လို့ကျွန်တော်ရဲ့ channel ကို